နိုင်ငံတကာဆင့်ကျင်းပနေတဲ့ရန်ကုန်မြို့တာခိုင်တန်းမြို့နယ်မှာရှိတဲ့ Fortune Plaza ကဒေသထုတ်ကုန်စည်ပြပွဲပြိုင်ပွဲမှာရန်ကုန်တိုင်းအတွင်းမှာရှိတဲ့အသေးစားလက်စားလုပ်ငန်းရှင်ပေါင်း200ကျော်ကိုချေးငွေတွေပေးအပ်ခဲ့တာပါ။ပြည်သူ့ထုတ်ကုန်တွေကိုနိုင်ငံတကာအဆင့်ထိထိုးဖောက်နိုင်အောင်ဆောင်ရွက်နိုင်မှုအခုလိုချေးငွေတွေပေးအပ်ခဲ့တာလို့ရန်ကုန်တိုင်းဝန်ကြီးချုပ်ကပြောပါတယ်။ဘေးကင်လက်စီးပွားရေးလုပ်ငန်းရှင်တွေကပြိုင်ပွဲပြပွဲကိုကျွန်တော်တို့ဘာကြောင့်ပြုလုပ်ကြလဲဆိုရင်ဒီလုပ်ငန်းရှင်တွေဒီခန်းမတဲ့မှာစုစည်းပေးလိုက်တာပဲဖြစ်ပါတယ်။သူတို့ရဲ့လုပ်ငန်းတွေတူးနဲ့တူးအပြန်အလှန်ဆွေးနွေးကြရတာပဲ။ဘန်နေနဲ့ထိတွေ့ကြရတာပဲ။သူတို့လုပ်ငန်းတွေကိုပုံပုံတိုးတက်အောင်အမြင်တွေကိုရှိဆောင်ဖို့အတွက်ဖြစ်ပါတယ်။ဈေးကွက်ကိုလည်းပုံပြီးတိုးပြရရှိနိုင်ဖို့ကျွန်တော်တို့ကဏ္ဍပေးသွားဖြစ်ပါတယ်။ရန်ကုန်တိုင်းအတွင်းမှာအသေးစားလက်စားလုပ်ငန်းရှင်ပေါင်း3000ကျော်လောက်တရားဝင်ဖွဲ့စည်းထူထောင်ထားနိုင်တယ်လို့ဆိုပါတယ်။ဒေသထုတ်ကုန်ပြပွဲကိုနိုဝင်ဘာလ16ရက်ကနေ17ရက်နေ့အထိကျင်းပနေတာဖြစ်ပြီးတော့ရန်ကုန်တိုင်းအတွင်းမှာထုတ်လုပ်တဲ့ကုန်စည်တွေကိုပါဝင်တဲ့အပြင်ထုတ်ကုန်ပြိုင်ပွဲတွေအဖြစ်ရှင်ပြိုင်နေတာပါ။ဒီမှာကတော့ဒါဝန်ကြီးချုပ်ကြီးကနေပြီးတော့ဥษาမှုလုပ်တာပေါ့နော်။သူ့အနေနဲ့ဒီ SME တော်တော်များများကချင်းငွေခဏလိုအပ်နေတာဖြစ်တဲ့အတွက်သူကိုယ်တိုင်ကလည်း request လုပ်တာဘဏ်တွေကိုဒါတွေချီးပေးပါပေါ့နော်။ဒီလိုမျိုးဒီနေ့မှလည်းပေးသလိုနောက်ထပ်လည်းဝန်ကြီးချုပ်ရဲ့အစီအစဉ်နဲ့သူတို့ရွေးချယ်ပြီးတော့သက်ဆိုင်ရာဘဏ်တွေပေါ့။နောက်တစ်ခုကမြန်မာစီးပွားရေးပံကိုလည်းသူတို့တင်ပြီးတော့လည်းနောက်ချက်က two step လုပ်လို့ဒါတွေကိုလည်းဆက်ပြီးတော့ပေးမှာပါ။ဒေသထုတ်ကုန်စီပြပွဲမှာထူးခြားတဲ့အိမ်တွင်းမှုထုတ်ကုန်တွေအပြင်မြို့ဖလာနည်းပညာတွေကိုသုံးပြီးစမ်းသစ်တည်တားရဲ့လုပ်ငန်းတွေလည်းပါဝင်ပါတယ်။ပြကဲပေါင်း300ကျော်လောက်ရှိနေပြီးတော့တေးစားလက်စားလုပ်ငန်းရှင်တွေအတွက်ဗန်ချင်းငွေရယူရမယ့်အစီအစဉ်တွေလည်းပါဝင်ပါတယ်။ကျွန်တော်ပြဖြိုးကြော်ပါခင်ဗျာ။